no go button ne patat pi lo ma alwe zung team go chano chop ya ya me so yin patama tsin ga thwat pho ba lo pho le thwat pi ye apo go chi no thwat ba apo go chi ba twa chi ba ma le apo go chi ba a lo chano ro ta kha le jae chano ro ga ko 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 pa nai na tait ni ne bi lo chan na ไม่ใช่พันไหนดาหนีเลยกูก็ดาเทนนะกูก็ถั่วไม่เนี่ยก็เราไม่หยอดเลยขี้เส้นเนี่ยเราเราไม่หยอดเลยตะชู่หลูเนี่ยเออกูก็จะไม่หมดเลยอุ้มมาเราดิเนี่ยดิวลาบ่เราส่งเพชรจ้ะเราดิวลาบ่ส่งเพชรเองดิวลาบ่ด้วยเราปฐมาต้องเลิกอะไรเอาลูกกลับมาเลยส่วนเองก็นี่ถั่วล่ะเพชร เองก็นี่มาถั่วไปเนี่ยดีโอยောက်တော့မရရှာကျွန်တော်ကไลฟ์ကနေရောက်နေပါမှမရဘူးဟုတ်လားကြောက်ကိုအဗာချူရယ်လို့ခေါ်တယ်ဗာချူရယ်ဆိုတာအစစ်မဟုတ်ဘူးတင်းတကယ်မရောက်ဘူးအဲ့တော့ကျွန်တော်ဒီအိမ်မှာရှိရင်ကျွန်တော်ဒီနေ့ဘုရားเจ้าမှာမရှိဘုရားเจ้าမှာမရှိ ဟာဒီနေ့ဘုရားကြောင့်တက်တယ်ဘာလို့လဲလိုက်ဖွင့်ပြီးတော့မှာဟိုဘက်မှာစားချင်တာစားတောက်ချင်တာစားတောက်နေအဲ့ဒါဘုရားကြောင့်တက်တယ်လို့နေတာဒီနေ့ခက်ကနော်ဇူးမို့အကြောင်းပြတချို့တွေကြတဲ့ဇွန်ဖွင့်ပြီးတော့ဇွန်လေးပိတ်ပြီးတော့မှာသိရမလားကိုယ့်ကိုလုတ်ချင်တာလုတ်ပြီးတော့ပါလဲဟာကျွန်တော်တော့ဆရာအရန်ခွာရရတယ်မေးကြည့်လိုက်ဘာမသိဘူးကိုကိုတိတ်လေစားကြကျွန်တော်ပြောချင်တာပါလဲကျွန်တော်တို့သွ
ဒီနေ့ကျွန်တော်တို့ဘာလဲအကောက်တူပြန်နေရင်ထွက်ရတယ်အကောက်တူပြန်နေခါနာမီမှာကျွန်တော်တို့ဒီတစ်ချိန်တည်းပြိုင်ထဲမှာနှစ်နေရာမှာရှိလို့မရဘူးအဲ့လိုလုပ်လို့မရဆိုတော့ကျွန်တော်တို့ဒီနေ့ဒီရအောင်စဉ်းစားဖို့ဆိုတော့ဖခင်ကအာဗြဟံကိုယုံကြည်ခြင်းရဲ့အဖဖြစ်ဖို့အတွက်သူကကြိုတင်ပြီးတော့မှမြင်ထားပြီးသား โจเตบิโรมาตูกาคว่คั่นทาบิดาโดตอญาแลอับราฮัมโกพะยากะแกเมียยงยีเจมาผิดทวาบิโลดีไดนี้กောက်ပြောလိုက်တာမဟုတ်ဘူးအာဗြဟံကိုညွှန်ကြားတဲ့စကားတွေရှိအဲ့ဒီညွှန်ကြားတဲ့စကားကိုအာဗြဟံကဘာလို့ဘာလို့ရလဲဆိုရင်နားထောင်ဖို့ဝန်ခံဖို့သူကရွေးချယ်မှုကိုလုပ်ရတာအဲ့ဒီလိုရွေးချယ်မှုတဲမှာအဲ့တော့ဒီကပ္ပောက်ကျန်ဆက်နှစ်မှာเนาะကပ္ပောက်ကျန်ဆက်နှစ်အငယ်တက်မှာ ထာရဗျာဒီလေအာဗြံကိုခေါ်တော်မူ၍သင်ဤပြည်နှစ်တကွာအမျိုးသားချင်းပောက်ဖော်များတဲ့ကထွက်ပြေးလေငါပြတ်လိုက်တာတော့ပြီးတော့သွားလို့ဟုတ်ပြီနော်ခရီးစဉ်ဘော်ကိုကျွန်တော်တို့ရောက်ဖို့ဆိုရင်အရင်ဆုံးပါတော့မယ်ဆိုရင်ထွက်ရမယ်စမှတ်ကနေကျွန်တော်တို့ထွက်ဖို့အဲ့ဒါပထမဆုံးအဆင့်ဒီနေ့ကျွန်တော်တို့ယုံကြည်သူတော်တော်များများဗာဖြစ်လဲဆိုကျွန်တော်တို့တော်တော်ဝိညာဉ်ကြီးကမှခရီးရောက်နေပြီလို့
tin i pi ni de kwa de amyo ta chin pao pho mya de ka thwat pi lo lu yi tha de no english lo po ti cha no di ni chano lo abraham ye atat da de ma tu thwat ya de nya le khu shi de abraham ye atat da de ma a thu de pye di tu ye phaya ne twa la de atat da de ma a lo english lo de ma belo yi le so ye go out from your country ne yin pi bo no your country and your kindred swim yo pao pho swim myo bo no swim yo ta chin a lo ko your father's house myama lo ma ai lo tong khu ma pao tu a swim myo pao pho lo be yi tha de english lo ai tong khu ba your country your kindred and your father's house a lo ta ka ba u chan sat ne ma chi de naw song ta khu lo chano lo naw ta pai ma chano twei ya le so pratama song ta khu ba le so yin your country tin ne yin pi ကျွန်တော်တို့အသက်တာထဲမှာဖခင်ကျွန်တော်တို့ကိုရောက်စေခြင်းနဲ့ပန်းတိုင်ကိုကျွန်တော်တို့ရောက်ဖို့အတွက်ကျွန်တော်တို့ထွက်ရမယ့်နေရာ၄ခုကိုကျွန်တော်ဒီနေ့ပြန်စစ်ဆေးဖို့လိုတယ်။နံပါတ်၁ကဘာလဲဆိုရင်နေရင်းပြည်ကျွန်တော်တို့မွေးဖွားကြီးဖြစ်လာတဲ့အရက်လို့ဆိုလို့တယ်။ဆိုတော့ဒါကဟလာဟာဒါဆိုရင်တော့ငါတို့ကျန်းစာနဲ့ကြိုက်ပြီပေါ့ငါတို့ညီမနိုင်ငံကိုထားခဲ့ပြီးထွက်လာပြီ။အဲ့ဒါပြောတာမဟုတ်ဘူး။ဝိညာဉ်ရေးအောင်ပြောတာနော်။ဟာဒီကျန်းစာငါမှပြည့်စုံနေပြီလေဗျာ။ဝိညာဉ်ရေးအောင်ပြောတာ။အဲ့တော့ကျွန်တော်ရဲ့ဇာတိမွေးဖွားရပြီလို့နားလည်ဖို့လိုတယ်။ကျွန်တော်ဇာတိအတက်မွေးဖွားရနေရင်ပြီတနည်းပြောရရင်နေရင်ပြီဆိုတာပါလေကျွန်တော်တို့ကျင်လည်ခဲ့တဲ့အတိုင်းဝိုင်းကျွန်တော်ကျင်လည်ခဲ့တဲ့အမှုကျင့်ကျွန်တော်ကျင်လည်ခဲ့တဲ့အတွေ့အကြုံကျွန်တော်တနည်းပြောနေရင်ပြီဆိုအခုဒီမှာနေတဲ့သူတွေဆိုရင်ဒီမှာနေတာကြာလာတော့ဘာဖြစ်လဲဆိုရင်ကိုဘယ်သွားမလဲဆိုကားပေါ်တက်ပြီးတော့မှ GPS မရှိလဲသွားလို့ရ
专利，专利，过境内呀，地大，喏，啊，你妈逼妈说，这都别让我几 BS 不到，干嘛哎，叮叮叮叮就断了呗，然后都没有弄，再得六百块，没人比。过年那些，啊，在新年那嘛，爸妈哎呀，一推推推推，身上也没露呗呢，露奶盖奶呢，这婆，这婆是怎么如何，转转转转露少奶呢？จรวดนี่สิอัตตชินญีเนี่ยมาจรวดที่ที่ญาติโกจรวดก็อะยังแค่ๆๆๆซีซั่นนี่เสียไม่รู้เบ้เนี่ยอะยังโหล่ะต้วยต้อนนี่เสียไม่รู้เบ้จะหล่นไหนจินเลยอ่ะดีตะอะบาโซโลล่ะแหละจรวดเนี่ยลูฮาวอต้วยขอลูฮาวอปยอสุลูฮาวอมูอเช่นลูฮาวฉีลันနော်ကိုယုံကြည်သူမဖြစ်ခင်အချိန်ကကိုခရစ်တော်ကိုမယခင်အချိန်ကကိုအသက်တက်ကိုမယခင်အချိန်ကနေခဲ့တဲ့အသက်ရှင်မှုပုံစံကိုဆွလို့ရတယ်အရင်တော့ကလောကသားအပြစ်သားတွေးသလိုတွေးတဲ့အတွေ့အပြစ်သားပြောသလိုပြောတဲ့အပြောအပြစ်သားလုပ်လို့လုပ်တဲ့အလုပ်အပြစ်သားချင်လဲသလိုချင်လဲတဲ့ချင်လဲမှုအပြစ်သားတယောက်ရဲ့လူနေမှုပုံစံအဲ့တော့ခရစ်ယာန်တွေမှာရှိလားလို့မေးရင်အဲ့မေးခွန်းဖြေစရာမလိုဘာလဲအားလုံးသိတယ်ရှိအရိပ္ပာယ်ကပါလဲနေရင်ပြီကမထွက်သေးမထွက်သေးဖခင်ခေါ်တန်ကြားလားကြားတာပေါ့ကြားတယ်လေခရစ်တော်အဖြစ်ကြားပြီကျွန်တော်တို့ဟာဟာလာကျွန်တော်တချင်းနေလဲဆိုကျွန်တော်တို့ဒီပါလဲအဲ့တယ်လဲမဟုတ်ကိုယ်တော်ရဲ့အိမ်တော်သားအိမ်တော်သားတွေဖြစ်နော်ယခင်အပြစ်သွေးဆောင်ထုံးခါတော့ဘာဖြစ်လဲအဝေးရောက်တယ်အခုတော့အိမ်တော်သားဖြစ်တယ်ပြောရဆုံနေကြတာပဲဒါပေမဲ့ကျွန်တော်တို့လောလောဆယ်တော့ဘယ်အမထွက်သေးဘူးလဲနေရင်ဖြီးတာမထွက်သေးဘူးလူဟောင်းလို့ဘာလုပ်နေတော့မဲ့လဲသွေးနေတော့လူဟောင်းလို့ပြောနေတော့လူဟောင်းလို့လုံနေတော့လူဟောင်းလို့သွာလာနေတော့လူဟောင်းရဲ့အသက်ရှင်မှုပုံစံကိုသဘောကျနေတော့အဲ့ဒါပါလဲဆိုရင်နေရင်ဖြီးကမထွက်တာဖြစ်တယ်။အာဗြဟံကိုဘုရားပြောတယ်နေရင်ဖြီးကထွက်။အာဗြဟံအတွက်အဲ့ဒီနေရာမှာအလုလို့အသိလွယ်တယ်။ဘာကြောင့်လဲ?သူစီးပွားရေးလုပ်ခဲ့တဲ့နေရာ။သူ့အတွက်ဒီလောက်ကြီးစွန့်စားစရာမလိုဘူး။သူဟာစီးပွားရေးလုပ်တဲ့နေရာမှာအင်မတန်ဟလာဒီနေရာမှာအဆင်ပြေတဲ့အတွက်အခြားနေရာတော့သူ့တစ်ချိန်ခေါ်မှုကြီးပဲ။သူဘာမှမသိတဲ့နေရာကြီး။ငါပြတ်လက်တန်းတော့ပြီလို့လဲပြောသေးတယ်ဆိုတော့ဘယ်ပြီလို့လဲမပြောဘူး။သူကစိန်ခေါ်မှုကြီးဘာမှလည်းမသိဘယ်သွားမလဲမသိဘူး။ဘယ်လမ်းနဲ့သွားမှလည်းမသိဘူး။အဲ့ဒီမှာပါရှိလဲမသိဘူးဘာမှမသိဘူးဘယ်စီးပွားရေးတော့မှာအဲ့လိုမလုပ်ဘူးအခုသူနေတဲ့ပြည်ဒီသူ့အတွက်အဆင်ပြေတဲ့ပြည်ဖြစ်တယ်သူလှုပ်တဲ့ကြိုင်တတ်တဲ့နေရာဖြစ်တယ်သူကျွမ်းကျင်တဲ့နေပယ်ဖြစ်တယ်သူကြီးပြင်းလာတဲ့အရာဖြစ်တယ်အဲ့တော့ဘာဖြစ်လို့အာဗြဟံကထွက်ရလဲတကားတခုမဲ့ဖခင်ထွက်ခိုင်းတယ်ဘာလို့တင်းရဲ့လူဟောင်းအတွေ့တင်းရဲ့လူဟောင်းအပြောတင်းရဲ့လူဟောင်းအလုပ်တင်းရဲ့လူဟောင်းကြည့်ရချက်တွေအတွေ့အကြုံတွေကိုဘာလို့စွန့်လို့ရဖះပြောတယ်ဖះကတင့်ကိုအစ်စ်တင်ချင်ရင်တင့်အတွေ့အဟောင်းကိုမစွန့်လို့ပဲနဲ့ဖះတင်လို့မရဖះစကားကိုတင့်နှုတ်ထဲမှာထည့်ပြီးတော့မှအမြဲတမ်းပြောတဲ့သူတယောက်ဖြစ်ချင်ရင်လူဟောင်းစကားကိုတင်တစ်ချိန်လုံးပြောနေတဲ့သူဖြစ်လို့မရအဲ့နှစ်ခုတစ်ခါတည်းရှိလို့မရလုပ်လို့မရတင့်ရဲ့အမြင်တွေမပြောင်းမဲနဲ့တင့်ရဲ့အတွေ့မပြောင်းဘူးတင်ကြည့်နေတဲ့ပတ်ဝန်းကျင်ကြီးမပြောင်းမဲနဲ့တင်ကြည့်နေတဲ့အမြင်တွေမပြောင်းမဲနဲ့တင်ရဲ့အတွေ့မပြောင်းဘူးတင်ရဲ့အတွေ့မပြောင်းမချင်းတင်ရဲ့အပြောလည်းမပြောင်းအပြောလည်းမပြောင်းအလုပ်လည်းမပြောင်းရည်ရွယ်ချက်တွေလည်းမပြောင်းတော့ကျွန်တော်အများနဲ့ပြောလို့ပေါ့ခရီးအနေနဲ့လောကသားတွေအများစုမှာအတိတ်ပဲတူပြီးအတုံးနှုံးကွဲသွားတယ်အဲ့ဒီအတုံးနှုံးကွဲသွားတာကိုကျွန်တော်တို့ကအရန်ကိုဝင်ကြီးရေးရဝင်ကြီးသဘောရှိတယ်လို့ကျွန်တော်ထင်တယ်ဟုတ်လားမြန်မာလိုပတ်စံလို့ခေါ်တယ်အင်္ဂလိပ်လိုmoney လို့ခေါ်တယ်ခရီးရလို့ဘယ်လိုခေါ်လဲဟမ်ခရီးရလို့ဘယ်လိုခေါ်လဲကောင်းကြီးလို့ခေါ်တယ်ကဲဘာပြောင်းသွားလဲဘာမပြောင်းအတုံးလုံးပဲပြောင်းတာဟာခရီးနေတော့မြင်များကောင်းကြီးဆိုရင်ဒေါ်လာဆိုင်တွေခါတယ်ကွွွွွွွလို့တက်လာတာဖခင်ရဲ့စိတ်သဘောရှိခြင်းကကောင်းကြီးလို့မမြင်တတ်ဘူးခရစ်တော်၌ဝမ်းမြောက်အားရခြင်းကမင်္ဂလာလို့မမြင်တတ်ဘူးခရစ်တော်၌ရှိတဲ့အသက်တာပြောင်းလဲခြင်းကြောင့်ဖြစ်လာတဲ့လွတ်မြောက်ခြင်းကမင်္ဂလာလို့မမြင်တတ်ဘူးအဲ့ဒါအယံကြည့်တဲ့မင်္ဂလာလို့မခံစားတတ်ဘူးပတ်စံနေအများကြီးရမှဒါအယံကောင်းကြီးခံစားရတာပဲနော်တဲ့
malah tung tu leh sura. Ada apa leh? Nih pi gamat tua dekat mana? So nama teh tempe tua apa leh? Nih pi gamat tua apa? Tua pi lah. Jangan kanan pi jauh pi deh. Amerika jauh dah kanan pi jauh dah mubah. Wenyi ye amat teh kanan jauh bulu deh. Amin. Wenyi ye amat teh kanan jauh sih. Teh ye wenyi ye nih pi gamat tua apa? Tua apa? Luhang tu gamat tua apa? Luhang pi gamat tua apa? Luhang amu ceng gamat tua apa? Luhang atau yang cung nego, ami pi ceng gamat tua apa? Piala ni alam alam. Masih, aku tu nanti orang mah ni lese, cipeng ke? Piala tak kuat macam tu, piala tak kuat macam tu. Tapi piala bapak lu cai ni, piala macam ni lese. Piala cina lu kat tengen ni yang khusi deh. Loka pinya, luhang pinya, sura. Ngatung lu yang ada pinya, mahu buat sura. Ti si cina tu eh, di cingu piala, masih u piakai. Kapan ni orang pinya u tu tengah deh? Piala kuat macam tu. Moshi gali, jangan ada mas sekian nunya nello pure no. Piala gula macam cha. Tapi kalau moshi ya, seduji. Cuma moshi itu, ha, tadi sesejauh, lah sekian yang nunya, yang tu boleh kau ni luji sebab pure nunya macam ni. Lukau kau tak dapat. Sekau kau tak dapat. Tapi, jadi ane lize mac piala, eri pertama ane lize hari tungsa maya jauhku, ane lize lono, lece pilih dia tu moshi di piala si mac segbon nunya ne tu pilih ne jauh terpara. Piala, eri jadi ane lize mac balap si tuar moshi ku tau na, pertama ane lize mac ematan mac tore thamnya de, kawan ane zoom inya ku tenchare mina ku tau na mahu, amen. So luhang tu, luhang biar, luhang muzik, luhang yang tu yang cung ni ko, kami pula attach mukbang sana ni, apa? Ada macam macam. Jadi ada cakap apa? Kindred, swimyo tajen, jadi tu itu atau sembuh. Kata ni, swimyo tajen ni apa? So apa leh swim? Atu itu ane petasan ni weya, atu itu aye swelan tamamu, atu itu aga tontar weya. Ani iari, alo. Cenderung ku balu dah leh so, nak pihon soi dah leh. Adi atu itu ada cenderung ku balu leh so, champion leh. Cenderung ku titan leh. Ada, jangan leh mah. Saat ini begini tu bos lah, na yang macam ni, haji. Saat ini begini tu bos lah, ada pihon king alur aduh, malaik tak, malaik naik. Pihon biar segera sih leh no. Zati begini itu bos sudah ada pihak yang alur logo light teteh pinya le masih buruk eh, kasih eh light ni ni enak awak sih lah tu, light ni ni enak le masih, kasih eh tu mah pinya masih ada pinya sih deh, lu pinya tu pihak ni senjir balu deh pinya, pihak aku tolak kena tadi deh pinya, pihak lu tu pihak aku biar mian lah ni pinya, ada soal le tu masih, kau kau sih. Pihak kain aku lalu yang cenderung mah agam mohon tanpa pihak lah, tapi mahu kau lalu cina aku lalu yang agam mohon tanpa pihak lah, ha? Hello, saya tadi doa. Tadi saya muzik lah, soalnya cenderung pihak lalu pihak siapa? Hei, mau pihak yang dia? Cenderung pihak lah. Atau itu aja, cenderung pihak lagi kan? Tiga hari pihak ni, senjata. Dia kau ni, di lo lo lagi balu. Atau itu adalah cina gua champion itu kan? Eja ada apa yang senjut balu? Dan cina rodi, adi atau itu aye swelamu, atau itu aye taitumu, atau itu aye pinya poma, ami pucingan ni, payah sura ayamnya. Kau ram mengelai ayamnya, kau ram pinya ayamnya. Cerun ni ane lain meminai ane, tawar chance dia, hot chance dia, payah ane cerun apa, nese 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 nese, sekarang biar jeli cawu yang biar mana, adi payah aku, bersatu vision sama, adi atu ita ye, ramu mu awak ni cerun apa, aku cerun apa, adi swimyo papa ane le, cerun apa, ni ti mega ya puero, sarong tau tau, hala, mana le, tu mian aji lo muasan ni lo, mule swimyo ni netu ada yang piora. Ni lele tu ne sahala be, ni lele tu ne sahala be, acah ini tu ne sah ni dah. Tu tak itu ne acah bija di ne macam orang cinta ni deh. Swimyo, pau pori ni ada topik lah.
ตุยตาเนี่ยซวยแล้วหมู่ก็ကျွန်တော်တို့ကိုဘာလုပ်လဲဆိုရင်အဲ့ဒီဆွဲလမ်းမှုကနေကျွန်တော်တို့ကိုလှဲ့စားပြီးတော့မှဟာဒါဘုရားကြိုက်ပါတယ်လုံးလိုက်စာရမလို့သေးဘူးเนาะစာရမလို့ဒီတိကျွန်တော်တော်တော်များများစာရန်ကိုအတလူကြီး ကျွန်တော်တခါကြီးရဲ့စာတန်ကိုအရင်ခရက်ဒစ်ပေးလို့စာတန်သွေးဆောင်တယ်ဘာစာတန်သွေးဆောင်လဲကိုလို့ချင်းလို့ချင်းနေပေါ့မဟုတ်လားကိုလို့ချင်းလို့ချင်းနေပေါ့မလို့စာတန်သွေးဆောင်တယ်စာတန်ကလည်းရှော့ပင်လေးလိုက်တာပဲเนาะသူကပြီးကိုနဲ့မတည့်တာလဲစားခိုင်းတာပဲเนาะစာတန်အဲ့လိုလားဟုတ်ပါဘူးမှတ်တာကျွန်တော်တို့အတွက်တကယ်တမ်းအကြီးဆုံးပြဿနာဒီစာတန်မဟုတ်ဘူးအဲ့ကောင်အဲ့လောက်အဆင်မရှိဘူး အကြီးဆုံးပြဿနာကကျွန်တော်တို့ရဲ့သွေးသားဇာတိအမှတ်ထားပါပြဿနာအားလုံးကိုဖန်တီးနေတာအဲ့ဒါသူ့ပဲစာတန်ကိုနောက်ဖေးပေါက်ဖွင့်ပေးတာလေသူ့ပဲဖျားပြောတဲ့အိမ်ရှိတကပိတ်ထားပါဆိုသွားပြီးတော့မှရှိအိမ်ရှိတကလောက်ချထားတယ်နောက်ကနေအဲ့လိုလေးလောက်တာစာတန်ကိုအထဲခေါ်သွင်းတာဇာတိအဲ့ဒီကနေလည်းသင်ဘာလို့ဖို့လို့လဲဖတ်ဖို့လို့လဲအဲ့ဒီအပေါင်းသင်ဆွေမျိုးအပေါင်းသင် ဟုတ်ကိုယ်ဆွေမျိုးတွေနဲ့အဆက်ပြတ်လို့ပြောတာမဟုတ်ဘူးနော်ဇာတိနဲ့အဆက်ပြတ်ဖို့ပြောတာဒီနေ့နှုတ်ကပတ်တော်ကပြောတာငါ့ကိုပြောတာဆွေမျိုးတွေနဲ့လောက်ပါစကားမပြောတော့အဲ့ဒါမလုပ်နဲ့ချိုးရီကလုံးမျိုးအလုံးမျိုးဆိုတော့တိတ်ဒိဗ္ဗေကောက်လွယ်တာမဟုတ်ဘူးအဲ့တွေးသားဇာတိရဲ့တိုက်တွန်းမှုတွေလည်းတိတ်တော်တယ်နော်တိတ်ကောင်းတယ်ကိုတို့အချိုးရှိမဲ့ဟာတွေကတိုက်တွန်း
long long lue toa on lume ya. That's how to remove your one. Any atuita zati swella mutamamu. Titosis or no light toare. A kama, just on water to the tema. The gay spiritual giants, the nibia. General, a young mio gia when you hear count on the pare. Chandaria lumi, payalu pare. Sadi no like you. ကျလဲသွားတာမနေ့ဖရားဘက်ကိုပြန်လှည့်ရသူတို့တော့မှာကြတတ်တယ်ဆိုရင်ကျွန်တော်တို့ပူဆိုးတာပေါ့အဲ့တော့ကိုကိုကိုတဘောပေါက်ဖို့လိုတယ်ငါဒီဆွေမျိုးပေါက်ဖို့ဒေခါနေလဲငါဘာလုပ်မလဲကြွမယ်သူတို့နဲ့ငါလုံးဝမိသားရမဖွဲ့တော့ဇာတိရဲ့အသွေးသားရဲ့ဆွဲလမ်းမှုတွေနဲ့ငါမိသားရမဖွဲ့တော့အသွေးသားရဲ့အတွေ့အကြုံနဲ့ကောင်းတဲ့အကြံဉာဏ်နေနဲ့လဲငါမိသားရမဖွဲ့တော့အဲ့အကြံဉာဏ
ွက်မယ်ဖယားစီကနေပဲငါဖယားရဲ့အတိုင်းပင်ခံခြင်းကိုငါလက်ခံအာမင်အဲ့တော့ကျွန်တော်တို့နေရာနှစ်ခုရှိပြီထွက်ပြီလားမထွက်ရသေးဘူးဆိုကိုချင်းဒီကိုသိပေါ့တန်းနိုင်ဟိဆိုတာမပြောနဲ့ခီးစင်နဲ့တော့မရောက်သေးဝိညာဉ်ကြီးကခီးစင်နဲ့တော့ကျွန်တော်တို့ကခြေလမ်းမဆရသေးဘူးဆိုတော့ထွက်တဲ့ခန္ဓာတော့မှကျွန်တော်တို့ကမပြီးသေးဘူးဆိုတော့ဆိုတော့နောက်ကပါလေ your father's house တဲ့အဖရဲ့တဲ့အဖရဲ့ကောင်းငယ်အဖကိုပြောတာမဟုတ်အဲ့တော့အဲ့ဒါကိုကျွန်တော်တို့နားလည်ဖို့အတွက်ကပ္ပဦးချန်းခန်းကြီး7မှာအဖြစ်ပြက်တစ်ခုကိုကျွန်တော်ဖတ်ကြည့်ဖို့လိုတယ်မြေကြီးသားပေါင်းလို့ဒီဘာသာငွေတက်ကနေစဖတ်တဲ့အခါမှာနော်မြေကြီးသားပေါင်းလို့ဒီဘာသာတမျိုးတီစကားတမျိုးတီရှိကြသည်ဖြစ်၍အရှိမျက်နှာမှာခီးသွားသည်ဖြစ်ရှိနာပြည်၌မြေညာရက်ကိုတွေ့၍နေရာချကြ၏သူတို့ကလည်းလာကြအုပ်လုပ်၍ခိုင်မာစွာဖောက်ကြကုန်အဟုတယောက်ကိုတယောက်ပြောကြ၏ထိုတို့ကြောင်းအရာကိုအုပ်ကို၎င်းတရွတ်အရာ၌ရင်းကြီးတမျိုးကိုလောက်ရပြီလာကြမြေကြီးတစ်ပြင်လုံး၌အရရက်ကွဲပြားမြို့ကိုစိုးရိမ်၍မြို့ကို၎င်းမိုးကောင်းငင်တို့နေရသောရဲလိုက်ကို၎င်းတီလို့တဲ့ဖြစ်ကြော်စောကိတ်တိရှိစေခြင်းလားတကယ်လုံးအမိုက်ပဲကြော်စောကိတ်တိရှိစေခြင်းကပြုကြကုန်အဟုပြောဆိုကြ၏ဒါဒါဘုရူဥဆောင်လဲဆိုနေရောဒဥဆောင်ငါကျွန်တော်ဒါတော်တော်များများသိဒီအလုတ်ကိုဥဆောင်တာနေရောဒဖြစ်တယ်ဘာလို့မလဲဆိုရင်လားတဲ့အဝေးကြီးတွေငါတို့တွေရှောက်ပြီးတော့ကွဲပြားမြုပ်ပြနားထောင်လဲဟုတ်တယ်ကွဲပြားတာပဲကောင်းမလဲနော်အဲ့တော့ကွဲပြားတာမကောင်းဘူး။အိုးတခြားအဝေးတွေရောက်သွားမှဆိုးရတယ်။အဲ့တော့ငါတို့အတူတူလာပြီးတော့မှဒီမှာဒီနေရာကောင်းတယ်။ရင်းကြီးတယ်။နော်။အဲ့ဒါလည်းကျွန်တော်ဗာသွားသတိရတယ်ရင်းကြီးတယ်ဆိုတာ။ဖခင်ကလေလောတာကိုမှားတဲ့ကောင်းကင်တမန်နဲ့မှားတဲ့စကားတွေမှာပါလဲဆိုရင်ညင်ညီတော့အရက်နိုင်အလင်းမနေနဲ့။ကြောက်ဘူးလား။တချို့တွေကဘယ်လိုဖြစ်လဲ။
লটা যাও বিয়া পাচ্ছি চলো চলো লটা আছে অমলে তরম না কমরা ফেসি রুমা টটল কাতি কাতা তো দরে হাবে এলাও বে দিবা ফয়া তো নিউ জারে জগা আছে মিঞ্জি তো আয়া না আলিন মনি না ন তো পি খাই নে নাও লাই মচি খাই মিঞ্জি দে আয়া মা আলিন মনি খা তো ফয়া খাই নে আলে আলো খাই মা বাবা লাই সোই মিঞ্জি দে আয়া মা মনি ফয়া চনো রুকু মিঞ্জি দে আয়া মা লং মা মনি খাই মিঞ্জি দে আয়া সোয়া বাও সোলো লাই সোই লুরে আলো আলোন নে তুনি দে আমি লু আমি হলা লু আমি নে শিনতান জি থোয়া বেলু লু আমি নে সো চা সেন নে লু এ আমি বলা এরি আমি নে বে আলোন গা তবো টুবি শিনতান নি জারে নিয়া আরে বে গা ফয়া গা তুরু ও নে নে ইয়া রে ফুন পিয়া লো মিয়া ফয়া গা আমি নে টাও মো টাকাই নে ফয়া তু নে লা টুই খাই নে ফয়া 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 মিয়ে নি সেম পিও উ ফয়া নি নি মা মনে খাই আকু দি লু রে গা ভালো লে সো মিয়ে নি রে ও সেন পি রো মা ভালো লে মিয়ে নি রে নে মা গা রো ভালো জা মে মো কাও নে মিডিয়া টি গা রো হলা সাউ যা মে ইয়ে লাই বা আটলে রে চো জো কেটি শি সি জেন গা আই সগলো নো চো ক্রেন ডট মিয়া মিয়া পিও আই মে চাই ফয়া গা আই চো জো কেটি শি চিন নে জি রে জেন নে লউ তো মিয়া কো ইমটান ইয়োন না ইমটান মাও না তে তেয়া হলা তেয়া ভা ভা ডট তেয়া হলা ভা ডট তেয়া হলা নামে জি জিন হলা তো আবি এরা তে বাবু লং ইয়ে লাই সাউ রে তরো ফয়া জাও নে লু মিয়া লা নিলা ভা জো নে লউ রে লু মিয়ো ইয়ে নে লউ আরো লু মিউ গা বেদু পেঞ্জা পেছানা এরা বাবু লং ইয়ে লাই ছাওলা বাবু লং ইয়ে লাই ছাও বালে এরা ফোর্স ইউনিটি লুক করে ক্রিপ্টো নাই বহু মপিউ বে নে ক্রিপ্টো মহউতে তচা ইয়া বমা বহু পিউ পিরো মা নি ঞ্যট অন লুকতে ইয়া গো বাবু লং ইয়ে লাই ছাওলে লুক করে আরো বাবি লে লু মিয়া লারে লু মুই রে মিয়া লারে আয়ান গো অউ মিন নে তিন নো লু খাও সিন তেত লু ইয়া তোরে চি লাই গারো তিন নো গা ဒီမျိုးမှာဆိုရင်ဘယ်လိုငါတို့တင်းတော့ကနိုင်ငံမှာဆိုရင်ဘယ်လိုကဘာမှာဆိုရင်ဘယ်လိုအဲ့ဒါပါလေမပြောမရှိနေအဲ့ဒါစမ်းစာအရာတိတိကျကျညွန်ညွန်ပြမယ်ဆိုအဲ့ဒါပါလေကျော်စောကိတ်တိရှိစီကိုစောက်တဲ့ဘာဘူးလုံးရဲလိုက်ဖြစ်မယ်အဲ့တော့ဖိလိပ္ပိအော်ဝါရာစာရမှာလေရှင်ဘောလူကပြောတယ်အချီးနီးကျော်စောကိတ်တိကိုလိုချင်တဲ့စိတ်နဲ့အပေမှုကိုများမပြုတ်နဲ့ခရစ်တော်နိုင်ရှိတော်စိတ်တော်ကိုသင်တို့နိုင်လဲရှိစီကြလားဒါဆိုရင်ခရစ်တော်ကနာမည်ကြီးချင်တဲ့တရားဟောဆရာလားမဟုတ်ဘူးသူ့နာမည်ကကြော်စောတာသူ့အတူကြော်စောတာသူ့လိုက်လုပ်နေတာမဟုတ်ဘူးပရိုမိုးရှင်းဆင်းလို့ကြော်စောတာမဟုတ်ဘူးသူ့ celebrity တွေနဲ့တွဲလို့ကြော်စောတာမဟုတ်ဘူးသူ့ကိုလူတွေကတိတ်ပြီးတော့မှချစ်လို့သူ့အဖေလွတ်မြောက်ခြင်းကိုအမှန်တကယ်ခံစားရလို့လူဆိုးတွေနဲ့ပေါင်းပေမဲ့အဲ့ဒီလူဆိုးတွေကအဲ့ဒီခရစ်တော်ကလူဆိုးတွေနဲ့ပေါင်းတဲ့အခါခါတိုင်းလူဆိုးတွေကပြောင်းလဲပြီးတော့မှအဲ့ဒီဖခင်ရဲ့မြစ်တာကိုခရစ်တော်အပြည့်ခံစားရလို့အဲ့ဒီလူပေါင်းများစွာကသူ့ကိုသိရင်သိရင်နဲ့သူ့နာမကိုပြောရင်ပြောရင်သူ့နာမည်ကိုပြောရင်ပြောရင်နဲ့သူ့နာမည်ကအနှံ့အပြားကျော်စောသွားတာကျော်စောအောင်လိုက်လို့တာမဟုတ်ဘူးဒီနေ့တရားဟောဆရာတွေကကျော်စောအောင်လိုက်လို့တယ်ကိုယ့်နာမည်ကိုလူသိကြသိအောင်လိုက်လို့တယ်ရုပ်တရက်ကြည့်လိုက်ရင်ဝိညာဉ်ရေးကအလုတ်လုတ်လို့လားမဟုတ်ဘူးအနောက်မှာကြည်ရဲ့ချက်တွေနဲ့အဲ့ဒါတကယ်တော့ဘာဖြစ်လို့ရေးတိုင်းဆောင်နေတာဖြစ်တယ်ဘယ်သူလုပ်လဲနေယောဒာလုပ်တယ်အဲ့ဒီနေယောဒာရဲ့အလုတ်ကိုဖခင်ကကြည့်တဲ့အခါမှာဖခင်ဘယ်လိုမြင်လဲဆိုရင်ကောင်းကြီးပေးရမယ့်အလုတ်လို့မြင်လားဖြတ်စီရမယ့်အလုတ်လို့မြင်လားဟယ်လိုဖြတ်စီရမယ့်အလုတ်အဲ့တော့ကျွန်တော်တို့ထဲမှာနာမည်ကြီးရှင်တဲ့ယောဂါရှိရတခါတည်းကုပလိုက်နော်ပိုတက်စီတခါတည်းတောက်ပလိုက်ဝိညာဉ်ကြီးရှင်ရဲ့အပြင်မှာထွက်ပြီးတော့မှနာမည်ကြီးအောင်လို့အပြင်လောကထဲမှာနာမည်ကြီးအောင်လို့ဖခင်နာမကိုသုံးပြီးနာမည်ကြီးအောင်ဘယ်တော့မှမလုပ်နဲ့အဲ့ဒါခင်ဗျာဘာဖြစ်လို့ရဲတဲ့စောက်နေဖြစ်တယ်ဆိုတော့အဲ့ဒီကနေကြီးလိုက်တဲ့အခါမှာအခုကျွန်တော်အာဗြဟံအကြောင်းလည်းဘယ်လိုလုပ်နေရောတာကိစ္စရောက်နေလဲကျွန်တော်အခုသူ့အဖေအကြောင်းပြောမလို့သူ့အဖေကသူ့ဘေးနာမည်ကဘာလဲဆိုရင်တေရဖြစ်တယ်တေရကဘာလဲတေရကနေရောတာရဲ့ disciple ဖြစ်တယ်အဲ့သူ့ရဲ့တမိုင်းမှာရှိတယ်တေရဆိုတာနေရောဒာရဲ့ disciple နေရောဒာရဲ့အဖွဲ့နေရောဒာရဲ့ဩဝါဒထဲမှာနေရောဒာရဲ့တွင်တင်မှုထဲမှာနေရောဒာရဲ့ဥဆောင်မှုနောက်မှာတကောက်ကောက်လိုက်ပြီးတော့မှအဲဒီဝါဒထဲမှာသူကကြီးပြင်လာတဲ့သူဖြစ်တယ်။ပြီးရင်သူ့ရဲ့အဲ့လားတမိုင်းကြောင်းကိုလိုက်ကြည့်ရတဲ့အခါမှာအဲဒီနေရောဒာရုပ်တုစင်တူကိုကိုွယ်ချင်းနဲ့သူကတုလူတွေဥဆောင်နေသူဖြစ်တယ်။အဲဒီထဲမှာမှတကယ်ကိုထက်မြက်တဲ့လူတွေထဲမှာတေရပါပါ။တေရကရုပ်တုစင်တူလုတ်တဲ့မိသားစုကိုကိုယ်ွယ်ခိုင်းတဲ့ကိုတိုင်လဲဆိုင်ဖွင့်တာ
cho lý lại là nếu đó mà ai yêu thành sự yêu thành rồi cái lý sau này yêu thành rồi làm sau đó tôi tôi cá sản nói gì thì chú hà đi à tôi nói lý đó và sẽ muốn ra sẽ câu này đó là cho một piô rồi so ba ta so ye a phi ai nga ni ba lu thwa lu phya pyo wa le me a phi ai so da me yau tu ku kwe de nya yau tu so ba le phya ga lwe bi chanarou swae lan bi nya pe tha de a ya phya nya ma chanarou phe tha de a ya a lo bi yau tu be tacho le ye yau tu ga tia hwa sia tacho le ye yau tu ga mimi ye a phwe si ni tacho le ye yau tu ga ngwe phit de tacho le ye yau tu ga mimi a lo phit de tacho le ye yau tu ga mimi ye pai san mu phit de Babylon any lo ni phit ya le any mimi siya ma mimi siya phit de sait ga le jaw zo kaiti phit chin ne san na ye a chou sat de khu phit de tacho ri ya name ji siya ma thin ji de tu a tu win yin ye ya hla de ga ran nu ko bat daw ne ni la mi la tu sait mwin sa au name ji siya taya ho pwe twa lai ya bi so yin a yan go tu lo a ha tu lo atat da ma win yin ye ya de ma a yan pa win ne lo the di dai twa lo ma a myaw tat pon tin pi lo ma twa lai de ไอ้เสียเนี่ยมาตะปุ๊ดด้วยเลยดิมาว่าพยาหลุนเนี่ยตุ้ยเลยดูๆပြောละพยาหลุนเนี่ยแม่จี้อ่ะเนี่ยพยาหลุนဖြစ်ရောล่ะဒါဆိုနေရောတာพยาหลุนဖြစ်มาบ่นี่ပေါင်းထောင်ကြည့်ပြီးနေနာမည်ကြီးနေတာလေမဟုတ်ဘူးล่ะကျွန်တော်တို့သူ့နာမည်သိတယ်နေရောล่ะကိုလည်းတွေ့ဘူးล่ะဗောတပုံတွေ့ရချင်းล่ะနေရောတာနဲ့နာမည်ကြီးကพยาหลุนမဟုတ်ဘူးလူใจများနိုင်พยาหลุนမဟုတ်ဘူးတတိယပရမတ္တစိတ်တရားဟောတဲ့တခါလဲသွားတာပဲဒီကဲတဲ့ပေါက်ခါလဲတေးွားအဲ့ဒါဘုရားလူဘသူမှသူနဲ့အဲ့လိုမျိုးဒါဘုရားလူလို့လက်တွဲပြီးတော့တော့မှတ်တမ်းတော့မတင်လိုက်ရဘူးတနည်းပြဓာတ်ပုံရိုက်တာကိုပြောတာမဟုတ်သူနဲ့ငါအတူတူဟုတ်လားအင်းဝင်ကလေးထွက်ဖူးတယ်လို့တော့ပြောခွင့်မရလိုက်တဲ့သူတရားဘုရားလူအဲ့ဒါဘုရားလူဆိုတော့အဲ့ဒီလိုရုပ်တုတွေကိုးကွယ်တဲ့ရုပ်တုဆိုတော့ကိုယ့်ရဲ့ဆွဲလန်းတက်မမှုတွေဖျားနေရမှာယူထားတဲ့အရာတွေတန်းနေထွက်ဝိညာဉ်ကြီးရမှာအဲ့ဒါကလေအင်တန်မှเนาะကျွန်တော်ပိုင်းခြားရခတ်တဲ့အရာတစ်ခုဖြစ်တယ်ရောနှောနေတယ်ဖျားလူနဲ့ယင်းကြီးကျောင်းဝင်တာနဲ့နာမည်ကြီးတဲ့ဆရာနဲ့ယင်းကြီးကျောင်းဝင်တာကုတက်တိခရိယာနဲ့မခွဲတတ်သေးဘူးဖျားလူနဲ့တင်ယင်းကြီးကျောင်းဝင်တင်ပါဖြစ်မလားသိလားတင်လေအဲ့ဒီလူကိုမဆွဲလန်းဘူးဖះလူစစ်စစ်နဲ့တင်ပေါင်းသိရင်ဖះကိုပဲဆွဲလန်းလာအဲ့ဒီလူကိုကြောင်းတော့တင်မေ့မေ့သွားတယ်နင့်ဆရာနင့်ဆရာမွင်းနေဘယ်လိုဆရာမွင်းနေမမေ့ထားမေ့နင့်ဆရာပါတက်တယ်အေးအဲ့ဒါလည်းမသိဘူးအဲ့ဒီလူနဲ့ပေါင်းရင်ပေါင်းရင်နဲ့ကိုလေအဲ့ဆရာကြောင်းစိတ်ဝင်စားမေးစားဖះလည်းစိတ်ဝင်စားလာတယ်တေးချပြရတာခင်ဗျာဖះနဲ့ဖះလူနဲ့ခင်ဗျာပေါင်းမိပြီဖះလူစစ်စစ်နဲ့ခင်ဗျာပေါင်းမိရင်အဲ့ဒီလူကိုခင်ဗျာစိတ်ဝင်စားရတဲ့အဲ့ဒီလူကပေါ်ပြနေတဲ့ဖះကိုပဲတေပို့ပို့စိတ်ဝင်စားရတယ်ပို့ပို့တိလာတယ်ပို့ပို့နားလဲလာတယ်ပို့ပို့ရင်းလိုက်လာတယ်အေးအဲ့ဒါဖះလူနဲ့ပေါင်းတယ်အာမင်အခုကကျွန်တော်တို့ကကိုဂုံဖော်တဲ့သူပေါင်းများစွာနဲ့ပေါင်းလို့ပေါင်းမိမှကိုမသိဒါမှမဟုတ်ကိုလှည့်စားနေလည်းဖြစ်ဖြစ်ကျွန်တော်တို့ကဘယ်လိုလှုပ်လိုက်တာကျွန်တော်တို့ကြောင့်ဘယ်နှယောက်ပြောင်းလဲတာကျွန်တော်တို့နမိတ်လက္ခဏာတွေဘယ်နှခုလှုပ်ပြီးပြီကျွန်တော်တို့ပွဲတွေဘယ်နှခုလှုပ်ပြီးပြီကျွန်တော်တို့ဖះကြောင်းတွေဘယ်နှခုဆောက်ပြီးပြီကျွန်တော်တို့အဲ့ဒါကျွန်တော်တို့ပါနေခင်ဗျာသတိမထားမိဘူးလားဖះလူဆိုတာအမြဲတမ်းသူပြောလိုက်ဘယ်သူပဲမြင်သွားလဲဖះပဲမြင်သွားတယ်မောရှိဟလာဒီဖះစကားကိုဆင်လွတ်တဲ့အချိန်မှာဖះကတောင်ပေါ်ကိုဆင်းသက်လာတဲ့အခါလူတွေကတဲ့ကြောက်လို့အဝေးကိုရွှေ့သွားတယ်မောရှိပါလို့လေမဟုတ်ဘူးမပြေမရွှေ့တယ်မရွှေ့နဲ့လာတဲ့ဖះမင်းတို့နဲ့တွေ့ချင်လို့မင်းတို့နဲ့တွေ့ချင်လို့လာတာလေမရွှေ့နဲ့လေဘာလို့ရွှေ့တာလဲမောရှိပါလို့လေဖះနဲ့ပဲချိန်ပြီးတော့ဖះနဲ့ပဲချိန်ပြီးတယ်အဲ့ဒါ worship leader ဆိုတဲ့ spiritual leader ရဲ့အလုပ်ဝိညာဉ်ရေးရခေါင်းဆောင်စစ်စစ်ဆိုတာကိုယ့်နဲ့လူကိုမချိန်ဘူးမိမိနဲ့တခြားလူကိုမချိန်ဆက်ဘူးကိုကိုသူများတွေအပေါင်းအသင်းမလို့ရှင်နေပါလေသူတို့ဖះနဲ့အပေါင်းအသင်းဖြစ်သွားရင်ဝမ်းသာတယ်အဲ့ဒါဖះလူစစ်စစ်ရဲ့စိတ်ပဲအာမင်ဒီနေ့ကျွန်တော်အဖေအိမ်ကထွက်လို့မထွက်လို့မထွက်မိမှမသိကျွန်တော်ရုပ်တုတွေတရားဟောတာတရားဟောချက်နားထောင်ရင်တော့မှဘယ်ဟာကနှုတ်ကပတ်တော်စစ်စစ်ဖြစ်လဲလိုက်မချအောင်ဘယ်ဆရာဟောလဲအရင်စတာသူကအဲ့လိုလာတာအဲဒီဆရာနဲ့မြည်ကြည့်တယ်အဲ့ဒါ तू ပဲငါနားထောင်တာတဲ့အဲ့ကိုဝิญဉေရမှာငတုံးဖြစ်လို့ဖြစ်နေမှမသိဘူးကိုဂုံဖော်တာဘာဖော်လဲဘာဂုံလဲဆိုဝิญဉေကငတုံးဖြစ်တဲ့ဂုံဖော်တာတချို့အရာတွေကလေ
นกบัตรก็ปัญชานาเลยได้ทุกอย่างนาถอดไล่ได้นะถ้านกบัตรมาหอบผู้สุดาตักสุดที่นี่มาตีเวเนมุลีควายอะไรดับอยู่ได้ทุกอย่างมีอาชีพอะไรอ่ะอ้าวรู้ไหมส่งอันนี้โลกควายอะไรดูดีเลยมาปัญญาตัดเลยไม่ไปจนเราโลกมาเปล่าปัญญาตัดได้ไอ้ปัญญาตัดเช่นที่วิญญาณมาปัญญาชีเลยรู้ไหมส่งรู้ทำไมทำวะสอดีเนี่ยเต้นนั่นมาเต้นี่ดีกว่าทบินะ จนเราแบบเปลี่ยนไปไหมนะนั่นเนี่ยสมิวป้าบอกสี่อันนี้เขาทำไม่ได้นั่นเป็นตัวพยานเนี่ยพยานเนี่ยมาทำวิสัยแล้วเนี่ยยกดูเส้นดูโกงไปอะไรก็เขาทำไม่ได้ไม่ทว่าดีแต่ไปเบรกที่เดียวกันเราแม้ดูว่าขนาดดีนานนี่เนี่ยวิสัยลาดีเลยติ๊กไปยังไม่ได้ติ๊กไปไหมมาติ๊กเนี่ยโอ้เราเราจะทบทวนว่า เราเราจะเตะมาโก้ทุกเตะมาทว่าพลูตัวเองเนี่ยมันตีอยู่เสียมองว่าเต็มทั้งพวกกับพัฒนาไปพลูตัวเนี่ยพยายามเปลี่ยนเลยอเมนจะเรื่องอะไรเอาพยายามขอบาร์เรสุนิมาพยายามเสพกูรู้ว่าเขาลุล่ะเตะชาลุล่ะลาลุตูเตะชาลุขมยาลุเชล่ะอเมนตูเตะชาลุขมยาอากูชินิระเตะชาเรพยายามเตะชาเรลังกูเตะจะเตะชาจะเปลี่ยนเส้นบิดา ทั้งสุดทั้งเลยยกเท้าจีไรอับราฮัมตัวยาเมนเนียไม่ดูตัวยาเมนแลมไม่ดูตัวยาเมนปองซ่าไม่ดูฟาริโจยาเมนไม่ดูป้ามาไม่ตีชาบุลุทิ้งอะไรอับราฮัมก็ตีชาบุลุเนี่ยตีชาเรียกพยาขอรู้เพื่ออะคุณจะกล่าวจาว่าตัวก็เนียบีกาเลทว่าเกบีเนาะดูเอ๊ะ สมัยตาเจ็บปวดเลยแล้วตุ้ดทั่วลากันไปตุ้ดไปแล้วตุ้ดทั่วลากันไปอันนี้ตุ้ดทั่วลาไปแม่เลยฮัลโหลเลยพี่อาพี่อาใครเนี่ยได้เลยทั่วลาบีบีบ้ามาเลยเชื่อมลาวอันนี้พี่เอาตุ้มมีเลยขันยิ่งสง่ามาอันนี้เนี่ยมาด้วยอับรังอะไรพี่อาบอกเลยทุนน้องมาอันนี้เต็มมาจารีโดอาบีทาราบีอินโนกบัตโดดีอับรังโดยาวชีวีเช่นอับรามโซยเนี่ยงาดีตีกวยกาพี่ ตีจูดีลงจีไล่หูไม่หนอไอ้เราไม่รู้เปล่าอะไรล่ะทว่าลาเรอับรังกูเปล่าหรอเนาะเมื่อดีกรีดอ่างาดอกเบลไล่ไล่มาตีไปเนี่ยตีทว่าลาบีมาอับรังกูเนี่ยใส่ในรูปเปล่าที่สกัดที่เต้นเนี่ยใส่ยี่เต้นอับรังรูปอารมณ์เลยทว่าอย่างไรไอ้ปัทมาตัวเนี่ยเนี่ยเต้นทว่ามาที่สกัดเต้นสียาวลำมาอเมนแต่คนนั้นเนี่ยเทปีเปล่าเปล่าจีไล่ทาราบีอินโนกบัตโตฮะจะน้องสีมายาวลาเร่เช่นประตูบ่เหรอ เนี่ยเอาจริงเนี่ยเอาจริงหมดแล้วเราจะใส่คุยยังไม่เปล่าเนาะทว่าไม่รู้เปล่าหรอกเช่นประตูมาช่วยเนี่ยงานดีเต้ยคุยกับพี่เด็ดเต้ยจูดีทีละคนนั้นไม่ได้แทบวิสัยทัศน์ยังพวกเราวันตาจะก้องอะไรพยายามกูเรียนเปล่าทว่าอะไรดูเปล่าไม่รู้เปล่าอะไรพี่น่ารู้เปล่าอะไรทว่าอะไรดูเปล่าอะไรเราเรียบเรียบอะไรมาทว่าอะไรเนาะ sorry นี่กู มาทั้งหลายสอรี่ท่านอะไรอับราฮัมพยายามอันนี้อับราฮัมก็พยายามเนี่ยพยายามจะยืนนิ่งแล้วปัตมาก็อับราฮัมก็พยายามจะมายืนนิ่งได้หรอกก็บอกเลยเลยไม่ได้ตุนน่าเราเลยไม่เราไม่เช่นไม่ได้พยายามใส่สุดาบุญหรอกพยายามใส่สุดงาตัวเลยตัวข้าตุ้มตีอยู่เลยพยายามเนี่ยตุ้ม ตัวละผู้เชี่ยวชาญผู้พยายามสกัดใจอะไรต่อตุ้ดทั้งหลายพี่พยายามก็คอมเพลนต์ตลอดยาเลยสุดท้ายตุ้มดีพี่พยายามเนี่ยอภิญญาคอนเฟอร์เซชันฮะอภิญญาสกัดพี่ตลอดยาเลยก็น้ำเลยไม่ค่อยสิเลยพี่พยายามอภิญญาเนี่ยขนาดโดนช้อนเนี่ยไม่เอาสกัดพี่อภิญญาตีไล่ไม่สุดท้ายพี่พยายามมีลาลตุ้ดเทนี่มาป่ะอะกูตัวเองตัวเองเนี่ยแบบนี้เลยพี่อันนี้ยืนนิ่งแล้วไม่สุดพังลุยานเลยพี่อภิญญาอเมน ไอ้ยังยังนี่นี่ปุ่มเลยเลยไม่ตุ้มยาบุเปียวลมยาเลยสักครั้งตุ้มเปียวลมยาเลยตุ้มเพี้ยนเลยไอ้เนี่ยพี่ฮะพี่ฮะไอ้ลูกเล็บเปียวเลยเปียวกูรู้ว่าเขาเด็กกูรู้เปียวเปียวนะกูรู้เปียวเลยสักครั้งเราดีกี่เลยยี่เลยคว้ายาใจไอ้ตัวตุ้ดหาลูกนี่ล่ะกูรู้เปียวเลยสักครั้งเราไม่เลยกว่าที่มันแต่ไม่มาตายแล้วไม่ใช่เปล่าลมเนี่ยไอ้ตัวไอ้ลูกตัวไอ้ลูกหล่าละที่มันจีตุ้มเปียวเปียวอะ อับราฮัมอ่ะฉันทาราบีอะไรฉันเอาดีตามมาชีวิตตัวเองคอมเพลนอะไรอะไรตัวตามมาชีวิตตัวยาบ้าอีเดอีดมาเต็มยอดอะไรอะไรซะดีฉันเอาอีอเมริกันพี่ยาบ้าอีทุกที่เบจิซูพิโรมูบามีนี่แหละคนเราไม่รู้เรื่องอะไรดีกี่ซะสักพี่เนี่ยเดี๋ยวนะฉันเอาดีกี่สักการณ์เอ้ยจนเนี่ยตัวพ่อป่าวมา
ตาแล้วไม่ชื่อเลยจนเราหลุมโยจีขึ้นมาแล้วเปล่าได้กูก็สกลงเนี่ยจีซีไปกูก็บ้ามาแล้วบ้ามาแล้วไม่ด้วยอ่ะเพราะฉะนั้นตัวเจตนาแต่นะพยายามแต่ตัวญิงกงนี่หลุมกูก็เปล่าเราหุ่นดีมาบ้ามาไม่ด้วยอ่ะลูกอันนั้นเนี่ยญิงล่ะจรุเพียอลูเพียอปัวเลยเสียงล่ะถ่ายนี่จี้ไปแล้วมาเตะนี่ตําทั่วน่ะเอ้อลูกเพียไม่รู้ ฉันรู้พี่อาลูกพี่อาปัวเนี่ยเสียงล่ะถ่ายนี่จี้ไปแล้วมาเตะนี่ตําทั่วน่ะเอ้อลูกพี่ไม่รู้ฉันรู้ใครเนี่ยพี่อาสั่งสั่งว่าลูกพี่เนี่ยเป็นตัวพี่รู้มาพี่อาก็เอาเมื่อใจตัวลูกมีอยู่ที่ไหนตัวตัวพี่รู้เขาเนี่ยตัวตัวพี่รู้ไอ้เขาเนี่ยตู้ดีจีไปก่อนพี่อาเลยไอ้ตู้ดีไปงั้นก็งั้นลาลาพี่อาล่าสุดในยินดีปลอดละเพราะอับแรงก็ตู้ยินเนี่ยมาชีดตัวพี่รู้เลยตัวน้ำอะไรกูตัวยมกขันเลยเราตัวทุบยาเลยถ
And yet, Oma, the pan abrang up, chino are a mule mego, Piro, Mamuba, Kuru are a chino, Kalila Mabu, Piro Luji Pima, Piona, Blubima, Kuru Nemiane, you are here. To say so, it are here of Yao. But you may not be on it. A chinoi a night quado to the a chinoi, and we can pay about the guy who shall sue a chinoi a man. ကိုယ့်ရဲ့ဟလာကိုယ့်ရဲ့ဒီအိမ်ဆိုတာသူတို့ရဲ့ဒီ ဖျက်ဆိတ်မစိုးဖျက်ဆိတ်မစိုးကျွန်တော်တို့ခါလေးကြာရင်ကျွန်တော်တို့ဒီဖျားကိုကိုစကားပြောမှမှတိတ်ချောက်လူမဟုတ်ဘူးဗျာဖျားတဲ့ယူသားမှုကိုသူလိုချင်တယ်စကားပြောမှမှမကြောက်နဲ့ကြောက်တဲ့ခါကျရင်တချို့လူတွေရှိတယ်ဆူတောင်းတာနားထောင်ဒီဆရာဆူတောင်းတာတိတ်နားထောင်တော့ကောင်းတာပဲခင်ဗျားကနားထောင်ကောင်းနေဖျားတော်တော်နားကြားပြင်းခတ်နေဘာလို့အတုလေးကြီးပဲမလို့ကျွန်တော်ကကိုနားထောင်ကောင်းတဲ့ဆူတောင်းတန
nalong na amane tua pio mi ba beca. Miyota ada nalong na ne tua pio mi ba betin soye ama. Aku abang aku yuyota na pumi ni ni pio apa pio le. Okay, hobi. Anje lima. Tapi entah apa yang nak buat doa yola tiga. Itu di tei amui kama pia. Tak ada sesi pio le. Tei ku tega cut doa tu di tei amui kama pia le. Pia sesi ni ni pio hobi. Sekarang sesi hobi. Tei cabi. Nah, ini dua amuikan pi dalam. Nah, kurela terdah dua amuikan pi mah. Orang pelajar hari mah Abraham dilu pi ada acuan yang dekuye, acuan yang pada na. Jemnya deku tuah pelajar tau pi. Kalau ni ne tau pi leh suruh angin ngama. Abraham tu pindo tau song domu. Terkai. Siapa lukai ne? Terkai ne. Abraham sosok pelajar ni sekarang pion ni deh, ni kong lom ni deh, kalau pelajar tu jangan lupa sekarang ni kau insan ni lah, no. Bagaimana? Tu terai mah, tu terai mah, terai mah pelajar tu tuah, komplain ni tak, terai kan ni komplain tak. Ada pelajar baru le, come out, okay. Pelajar ni tuah mana? Pelajar ni tuah mana? Terai kan ni, tu terai ni okay. Ari dia beli saudara. Ari dia beli saudara. Abraham saudara. Pihak saudara mau. Tu dia lebih sini ada lagi. Cila yang bapak niam le. Dia mian aja bapak niam. Boh. Ari dia apa le? Abraham ngah tu yang senjen dong dia ane tu tiga le. Tu ejo tu pihak tangga ada bawa. Ari iya hari ne. Tu yang season agency tu nale le tinya ne. Pihak agency tu apa lalu ni le suhe. Apa itu pun jualan le. Jualan tu terlalu lama ni, tu terlalu lama ni, tu bapak ni ni lah. Kali ni cuman ada dah malai. Payah alam gu, kau ni yang kau tujuh, kau piat tangan ni, tinggal ni, tu balu ni, apa itu buat jualan? Payah kau ni kau jenama lu kunci. Payah ni, alu ron ni, ni ni lain yang boleh kau cakap ni, tapi mana nama ni?
不要把路弄两边，我不要了，别在那里下去，关下来下去，叫我来叫你。哎，几时了？讲，我说高棉吧嘞，前天一半夜，你给我拿么嘞？好了，没了，没不了。你给他拿么嘞？把路了，要不然路可别标嘞，要不然路多标。我说就叫那就我说开那厉害嘞，我说开那大那路嘞，我说开那烂那嘞，叫那拉比。他们过来的过来不弄弄，叫拿么嘞的？这皮鞋可别标嘞。你不弄拿来么嘞？没别的嘛新鲜嘞？没少他的带的嘛，别没人了。啊，我把路嘞，错。没，好了，对中的宝马阿米标，没第二宝马阿米标他的，没啊，对好的嘛，没啊，真是没 vision 的呢。那也就把用，那没对他的真是个 light the solution 啥的 ，every 啊，对好的呢，没错的。错比了把路嘞，边都头上比脸呢，木钢边都没有记了 ，come out and look up， 他有那没有呢？就这样拖拖拖来了，再别拖就拖来了，别的没把问题来解，没把问题来解了，白了，拽哪里白对嘛不？那我不要白有几开了嘞？啊，包几开呢？哎，啊，包个钢筋车的不就漏了？不要漏了，你几个拖来了嘛不？不要个，哎，你磨钢筋嘛，都漏他的，都盘子他的，都。对呀，那多少是干的？困难的，吃地来的，地杀家伙来的，地借地屁股偷别来的，看嘛，阿伯还不是废话。今天天皮阿爷讲西哦，皮阿爷讲西奶奶嘛，多年前呢，讲西个南流水，怎么办吧？天皮阿爷讲西哦，过生日表呢，生日弄太阳呢，把老娘嘞，天皮啥呢？天皮娘呢？天皮啥呢？天贵州呢？天皮啥呢？พระพยาบาบาบิโอนี่เลยมีตีเศร้าท่าเลยมีเอสกุยกับบามีเอยูบายงกับบาฮะล่ะมีเอสิญญ์ตรงเดียกับบาเรียนไม่ถูกแก่อะไรมีเศร้าท่าละอะไรงาเศร้าท่าละมึงงาอะไรอัพรูฟเลมเลวอะไรมีสิ่งกูไหมขนาดตาลงจมูกปีไหนนะแต่แกเรียนจาเราอภิมปีไหนงาจันทร์สิวมีน่าเลยจริงเองอะไรกับบาเรียนไม่ถูกแก่ปีเองาลูกเดียลูกดีกว่ามีมอจีงากูจีพระพยาบาลติชาชิลเนี่ยสกากุพยอยมก้าวไอ้ที่สกากุน่าเลยบุตรพยาบาลตุยเตเรกาเรบักขอทุกเดพยาบาลไอ้ที่ลูกขอทุกปีเดชิมาอับราฮัมก็ได้เลยพยาอาจารย์สิบุชิชิลเนี่ยน่าเลยก็เลยพยาพยอยสกาเนี่ยพยาอาจารย์สิพยาปลุกอลุลุ่มเลยสุราบุเมฆงทุกเสียไม่ใช่เราสิกชามุกยากาอามีที่นี่เต็มไปมาเรียนปีมาละสวยมีป้าพอเรียนไม่ได้หายมาละอภัยเองมาละทำมาโมคู่เตเรมาละเตเรมาชิเมดูอะไรเนี่ยช้ามาบ้าพอช่างจะจูดันเรียนปีมาไม่ใช่ดิเรพี่อลุ่มโซมอลุ่มโซฮะละทักเหรอช่วยกันสวยมีป้าพอทหายอะไรมาไม่ใช่ดิเรตัวตายสวยละมือเลยအသွေးသားရဲ့တိုင်မြင်မှုတွေအသွေးသားရဲ့ညွှန်ကြားမှုတွေအသွေးသားရဲ့အချံပေးမှုတွေနဲ့ပဲရှင်းတမ်းနေတော့မယ်။ကောင်းမဲ့ထင်သလိုသွာလာနေကြတယ်မယ်။လူထင်သည့်တိုင်မှန်သောလက္ခဏာရှိတော့လဲအဆုံးနိုင်ပါပြီလေ။တေချင်းမှုပိုးတဲ့လမ်းတစ်ခုရှိတယ်။အဲ့ဒါပါလေဆုံးရှုံးမှုပဲဖြစ်သွားမယ်။ဖျားကဖျားလူကိုပြောတဲ့အခါမှာဖျားလူတွေတုံ့ပြန်တတ်တဲ့သဘောပါလေဆို။အသွေးအသားနဲ့တိုင်ပင်ခြင်းကိုမပြု။အသွေးသားနဲ့မတိုင်ဘူး။ဘသူနဲ့တိုင်မလဲဖះနဲ့ပဲတိုင်မနေဖះခိုင်းတဲ့အလုပ်ဘသူနဲ့တိုင်မနာအကောင်းဆုံးလဲဖះနဲ့တိုင်မနာအကောင်းဆုံးပဲဖះကိုရှင်ဖွင့်တာအကောင်းဆုံးပဲတကယ်ပါတကယ်ပါတခါလေကြားရကိုယ့်နဲ့အရင်နီးဆုံးလူသားတစ်ယောက်ကိုမှပြောလို့မရတဲ့အရာတွေဖះကိုတော့ပြောလို့ရပေါက်ကွဲပလိုက်လို့ရဖះအပေါက်ကွဲခံတယ်လူကတော့အပေါက်ကွဲမခံဘူးခင်ဗျပြန်တွေ့ပလိုက်မှာแบบเนี่ยบ่มุโลเลยกูเปลี่ยนตั้วไปปอกกวยมขันบ่ตั้วบ่ลงเนี่ยโคดะเองอาจิปูซูมาพญาก็อปอกกวยขันพญาชื่อมาตั้วปอกกวยพญาอะไรจีเน็ดแต่ญะลงเนี่ยฉิเนมาติงตูก็ชื่อมาบ่พี่นะยูตาได้สิ่งเนี่ยล่ะคราวนี้แกหลูเราก็ตีขันနိုင်เนี่ยอณีทาไม่ရှိดาเนี่ยပဲพญาแล้วเราเนี่ยปอกกวยหมู่ก็ตีไม่ขันနိုင်หมู่โลทีเนี่ยပဲตะกบาลงเนี่ยปอกกวยหมู่อาลงพญาตีขันနိုင်อาเมนဆိုတဲ့ပေါက်ကွဲမှုတော့ကတော့ဖះအတွက်စာမဖွဲ့ဖះလူကျင်တာယူသားမှုပဲပေါက်ပေါက်ကွဲပါ
nama ni rau pia pia lai. Ini juga, jadi, terlalu. Ini juga apa pula? Terlalu. Nampak terlalu pia le, baby wear aku cibi rama matu awan le. Pegu cium le, pegu ciba. Bos orang ni nak cipta apa puna? Bukan ni. Tapi dia payah lute, lute payah leya, payah nuk dor terus kah? Abi pia lai ayah le gu ciba. Lusa sekarang lu jesse lu ye, hala dua korang pelarai yang lain macam mana? Ha di ni yang belu total lah dah tu, hala di tenor belu awam yang sahaja mana? Kaya sekarang pelat di lara yang lain macam mana? Lu dua korang apa? Ha di jeli orang apa belu lalu lagi, belu lalu dah, belu mana lalu dah? Kaya seni ni berbiar. Nane lalu lalu cie, ngalau dah berji. Amin. Lulah lama apa? Lua tua belum win, cawalu mea, no? Eh ceri lalu dua lepiah orang ni nak kurang lagi, belum ada cawalu mea. Tiada sen-sen lele macam orang rupiah. Atau, nama tete ni yang bila tua bila kuku meva. Nama ni semua papa cina ni tete tua bila meva. Nama tu, apa eh surah YouTube fellan tamam mune kuku cina ni tete tua bila meva. Nama le, tete tua kaya bola. Adi si tunggu ni tete tua kaya bola. Nama le siapa? Tete Then South Hare, Tay, Sure, Tay, Sekui and Gaba, a Chansi Gaba, a Dweko Gaba, a Sisi Gaba, Degani, Singing no Diagaba, Eddie, Tucker Biroma, Payan Latone, Payan Nuko Dresgana, Pitini, Payan Luka, and Mia Uchiba. That's why they took Piatare Chansi go, Shishinele, Nale Biroma, they the Piapi Sijinetu Nine, Tashin and Alimus Rao, we have Alum Piakin's capture was.